ခုဆက်လက်ပြီးတော့ရိတ်မဲ့ရေးသားတဲ့ဖင်ပိတ်မငင်းကြပါနဲ့ဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ဓာငွေတွေလျံပယ်ထွက်နေတဲ့အတွက်ပူလို့ရောင်းစားရတာပါလို့ပြောပြီးတော့အိန္ဒိချင်းထိုင်းငူရောတရုတ်ကိုရောရောင်းလိုက်တာနောက်ဆုံးအိန္ဒိယတောင်အစ်ပါလိုက်ပါသေးတယ်အဲ့ဒီလိုသတင်းတွေဖတ်နေရတဲ့အချိန်ကဟာဒီလောက်တောင်ရောင်းနေမှတော့ငါတို့နိုင်ငံချမ်းသာပြီငါတို့ပြည်သူတွေလူဒန်းစိတ်နေရပြီဆိုပြီးဝမ်းသာခဲ့ပါလေနောက်ဆုံးသူတို့စင်းကန်ဒီဆင်းရှင်းလိုက်တော့မှဓာငွေပိုက်လိုင်းတွေတန်းကအကျွေးတောင်မကြည်သေးဘူးလို့သိလိုက်ရတော့အဲ့ဒီအကျွေးတွေအတွက်ပြည်သူကပဲရှိတာလေးတွေထုခွဲရောင်းချပြီးအကျွေးကြည်အောင်ဆက်ပေးရတော့မလို့လူတကယ်တော့ဓာငွေတွေရောင်းလိုက်တာနိုင်ငံအနေနဲ့သာအကျွေးတင်ခဲ့တာသူတို့အစိုးရလူကြီးတွေရဲ့ပြည်ပဗန်ကောက်အသီးသီးမှာဒေါ်လာတွေဘီလီယံနဲ့ချီပြီးစုမိသွားခဲ့တာစေတက်စားမကုံအောင်ဖြစ်သွားခဲ့တာပြည်သူတိုင်းသိခဲ့ကြတာပါနိုင်ငံတိုးတက်ရေးအတွက်လျှက်စစ်စွမ်းရင်ကအဓိကကြတယ်ဆိုတာအုံနောက်ရှိတဲ့သူတိုင်းသိပါတယ်စမှုဇုံတွေနဲ့စက်ယုံကြီးတွေလေပတ်ဖို့လျှက်စစ်ဓာတ်အားမဖြစ်မနေလိုအပ်တယ်လို့24နာရီလျှက်စစ်ဓာတ်အားအပြည့်အဝရမှသာပြပရင်းနှီးမြုပ်နှံမှုတွေကလည်းလာရောက်ကြမယ်ဆိုတာမြေကြီးလက်ခတ်မလွဲပါဘူးအဲ့ဒီလိုပြပရင်းနှီးမြုပ်နှံမှုတွေလာမှအလုတ်ကိုင်းခွင်လန်းတွေပေါများလာမယ်စီးပွားရေးတွေပြေလည်လာမယ်ဆိုတာလည်းအတွေးခေါ်ရှိသူတိုင်းတွေးမိသားပါခုတော့လျှက်စစ်ဓာတ်ကစက်မှုဇုံတွေကိုအလျံပဲပေးနိုင်ဖို့မပြောနဲ့ကိုပြည်သူတွေတုံးဆွဲဖို့အတွက်တောင်မလောက်ငှပါဘူးတဲ့ဒါဆိုရင်မြစ်တွေချောင်းတွေအပါဝင်ရေအားလျက်စစ်ထုတ်ပြီးသုံးမှုပြည်ပကိုရောင်းစားခဲ့ကြတာတွေပိုလျံနေလို့ရောင်းချရပါတယ်ပြောပြီးငွေစရင်မပြနိုင်နဲ့ဓာငွေတွေဟာပြည်သူအကျိုးအတွက်မတွေးခဲ့ပဲကိုကျိုးအတွက်ကြည်ပြီးရောင်းခဲ့ကြတာပေါ့ဒါဆိုရင်နိုင်ငံရဲ့တယံဇာတနဲ့ပြည်သူဗန္နာငွေတွေဟာလူမစားရပဲခွေးစားခံလိုက်ရတာပေါ့ဒေါ်လာတန်ပေါင်းများစွာစရင်ပြထားတဲ့မျိုးပတ်ရထားတဲ့နောက်ဆုံးသတင်းထွက်လာတာတော့လွန်ခဲ့တဲ့နှစ်ပေါင်း90ဝန်းကျင်ကရထားကိုမြန်မာနိုင်ငံပို့ဆောင်ဆက်သွယ်ရေးမှအစဉ်ပြေဖို့အတွက်ဂျပန်ကအလကားနီနီပေးလိုက်တဲ့ရထားဖြစ်နေပါတယ်ဒါပေမဲ့လည်းပြည်သူဗန္နာငွေတွေစရင်ပျောက်သွားပြန်ပါတယ်ပြည်သူတွေတွားရေးလာရေးအစဉ်ပြေစေဖို့ဆိုတဲ့စကားလေးကိုတုံးပြီးပြပကနေရထားတွေဝဲလာပါတယ်စရင်ပြတဲ့ငွေကအမေရိကန်တန်း30တဲ့ဒါနဲ့လက်ရှိအစိုးရတစ်လက်ထက်မှာတုံးဆွဲမယ်ဆိုပြီးကြိလိုက်တော့မှရထားတွေတွေကအတုံးပြုတ်လို့မရမှန်းသိကြတော့တယ်ဒါပေမဲ့လည်းလိန်တဲ့သူတွေကတော့ပြည်သူဗန္နာငွေတွေအမြောက်များလိန်ယူသွားခဲ့ကြပြီးပြီလေတောတွေဖြုံးပြီးတောင်တွေလည်းကတုံးဖြစ်ခုမျိုးတွေတုံးကန်ဒီဆဲဆဲမှာကြောက်စိမ့်နှုံးတွေကုံတလောက်ဖြစ်သွားပါလေအဲ့ဒါနဲ့အပြိုင်နိုင်ငံလဲအကျွေးနုံထဲမှာနစ်တထက်နစ်ပြီးမြန်မာလူမျိုးတွေလဲကျွန်းဖြစ်မှန်းမသိဖြစ်ခဲ့ရပါလေဒါတွေဟာအိမ်မက်မဟုတ်ဘူးတကယ်ဖြစ်ပျက်ခဲ့တာတွေပါကျွန်တော်အနေဒီအစိုးရကိုထောက်ခံတယ်အနေဒီအစိုးရအတွက်လော်ဘီလုပ်ပြီးတယ်ဒါဘာလို့လဲကျွန်တော်တို့ကိုထမင်းတက်နဲ့ရှော့စားခိုက်မဲ့သူမျိုးတွေနောက်တစ်ခါပြန်ပြီးအုတ်ချုပ်မှာစိုးရိမ်လို့ပေါ့ပြည်သူကိုပားရိုက်မယ်ပြောတဲ့လူမျိုးတွေကိုသဘောမကျလို့ပေါ့နောက်ဆုံးရှင်းရှင်းပြောမယ်စင်းရဲနေတဲ့ပြည်သူကိုမကြည့်ပဲပြည်သူဗန္နာငွေတွေကိုလက်နက်အားကိုးပြီးမှထင်တိုင်းခိုးသွားတဲ့သူတွေကိုမလိုချင်တော့လို့ပဲအစိုးရဆိုတာပြည်သူကိုနှိပ်စက်ဖို့အနိုင်ကျင့်မှုကလိန်ကကြက်အမျိုးမျိုးသုံးပြီးခိုးဖို့ဖွဲ့ထားတာမှမဟုတ်တာအစိုးရဖွဲ့တယ်ဆိုတာပြည်သူအကျိုးကိုဆောင်ရွက်ပေးဖို့ပြည်သူတွေအစဉ်ပြေစေဖို့အတွက်အစိုးရဖွဲ့တာမဟုတ်လားကဲခုဆိုရင်ကြည်လာအရင်ကလဲသိမ်းရာသိမ်းခဲ့တဲ့သူတွေရဲ့နေရာမှာလဲမြေရာမြေတွေကိုသိမ်းတယ်ဆိုတာသူတို့ထမင်းအိုးကိုရိုက်ခွဲတာနဲ့အတူတူပဲလို့ကိုချင်းစာစိတ်နဲ့မြင်တတ်ပြောတတ်တဲ့သူတွေရောက်လာခဲ့ပြီ
ဒါကြောင့်လဲပိုင်ရှင်အမှန်ကိုစီစစ်ပြီးပိုင်ရှင်တွေလက်ထဲကိုအမြင်ဆုံးပြန်လဲရောက်ရှိဇေယဘာမဲလို့ပြောကြားလာခဲ့တဲ့သူတွေကိုတော့အားလုံးသိရှိပြီးဖြစ်မယ်ထင်ပါတယ်ဒုက္ခတွေကိုတွားတွေ့တဲ့အခါဘာမှယူမသွားပဲလက်ကြီးဗလာသွားပြီးမှဘာမှမပါခဲ့ပါဘူးလို့ပြောခဲ့တဲ့သူမျိုးခုလိုဘာမှမလုပ်ပဲစားရတဲ့အတွက် နောင်နဲ့ဒီလိုဖြစ်ပါစေလို့စုမတောင်းကြတဲ့ဆိုပြီးပြောခဲ့ကြတဲ့သူမျိုးတွေနေရာမှာခုတော့ဒုက္ခသည်တွေရှိတဲ့နေရာကိုနေချင်းရောက်အောင်တွားပြီးကယ်ဆယ်ရေးပစ္စည်းတွေတခါတည်းပေးလိုအပ်တာတင်ပြကြပါလို့ဒုက္ခသည်တွေကိုယင်းဤပွင့်လွင်းစွာပြောတဲ့သူမျိုးတွေရောက်ရှိလာခဲ့ပါပြီ။တင်ဇာရတွေကုန်းနိုင်ငံမွေးခဲ့တာအစိုးရအဖွဲ့ဝင်တွေခိုးခဲ့လို့ဝတ်ခဲ့လို့လက်စားခဲ့လို့ ဒါကြောင့်လဲအစိုးရအဖွဲ့ဝင်တွေလက်စားတာရှိရင်ထောင်ချမယ်လို့တခါတည်းပြောထားတဲ့အပြင်အဲ့ဒီလိုကိစ္စမျိုးကိုတိုင်ကြားဖို့တမရာယုံကလည်းတရားဝင်တိုင်ကြားခွင့်ပြုပေးပေးသားပါပြီးတော့အစိုးရအဖွဲ့ဝင်တွေမယူးမသားလုပ်တာမဟုတ်တာလုပ်တာကအစဖော်ထုတ်ရေးသားနိုင်တယ်ဆိုပြီးအဲ့ဒီလိုရေးသားခွင့်ကိုလည်းပြန်ကြားရေးဝန်ကြီးကိုယ်တိုင်ကပေးထားပေးသားဆိုတာလဲအားလုံးသိထားပေးသား တကယ်တော့ကိုကျိုးအတွက်ငွေရပေါက်ရလန်းကိုမကြည့်ပဲတကြံမှာဘလို့လှုပ်ဆောင်သွားခဲ့တာကလေးတွေပညာသင်ကြားရေးအတွက်အခက်အခဲမရှိရလေအောင်မျှဝေခြင်းအစီအစဉ်တွေနဲ့ဘလို့လှုပ်ဆောင်ပေးနေတာကျောင်းသားကျောင်းသူတွေငွေကုန်ကြေးကျအနည်းဆုံးဖြစ်အောင်အစိုးရအနေနဲ့ဘလို့လှုပ်ဆောင်ပေးခဲ့တယ်ဆိုတာတော့အားလုံးလည်းမြင်တွေ့ကြပြီဖြစ်မှာပါ ခုဆိုရင်နှစ်တိုင်းတိုးဝေပြီးမှကြည့်ခဲ့ရတဲ့စေတန်းအောင်စင်းရင်တော့တိုးဝေပြီးကြည့်စရာမလိုအင်္ဂါနေပြီးတော့ထိုင်ရာမထကြည့်လို့ရတဲ့အထိအွန်လိုင်းစနစ်ကိုလည်းအမြန်ဆုံးအကောင့်ထဲပေါ်ပေးထားပြီးပြီမဟုတ်ပါလားလုတ်သမားကြီးနဲ့ပတ်သက်လာရင်လည်းလှုပ်ရှင်လုတ်သမားနှစ်ဦးသဘောတူညီမှုကိုမလိုက်နာတဲ့ပလိကဆက်ယုံကိုလုတ်သမားတွေဘက်ကရက်တီပြီးတရားစွဲပေးတာမျိုးကအစ လုတ်ဆောင်ပေးနေတာအိမ်မက်မဟုတ်ဖဲတကယ်ဖြစ်ပြနေတာပါစကပုံတစ်ခုကရောမမျိုးကြီးကိုတရက်ထဲအပီးတိဆောက်လို့မရနိုင်နဲ့ပြီးတော့ဌာနဘောင်းဆောင်မှာငကိုကဝန်ထမ်းငယ်တွေရှိနေတဲ့ဆိုတာလဲသိထားသင့်ပါလေဒါကြောင့်လဲအဆအရာရာပြီးပြည့်စုံတဲ့အစိုးရမျိုးနဲ့နေရာအားလုံးမှာအစဉ်ပြေဖို့ဆိုတာရက်ပေါင်းတရာနဲ့မဖြစ်နိုင်တယ်လို့တစ်နှစ်နှစ်နှစ်နဲ့လည်းမဖြစ်နိုင်ပါဘူး အဲ့ဒါကြောင့်လဲအစင်မပြေမှုတွေကတော့နင်းနဲ့အမြကြုံတွေ့နေရအောင်မှာပါတကယ်တော့အရင်အစိုးရလက်ထက်ကလူကြီးတွေဟာကားလမ်းပေါ်မှာယထားမောင်းရင်ကျင်းတွေပေါက်ကားနဲ့ယထားတိုက်မယ်ဆိုတာမျိုးကိုတော့မတွေးတော့ပဲငါပတ်ဆံရရင်ပြီးရောလို့တွေးခဲ့တဲ့သူမျိုးတွေလျှက်စစ်တာဖူလုံမှနိုင်ငံတိုးတက်နိုင်မယ်ပြည်သူတွေအလုပ်ကိုင်းခွင့်လန်းတွေပေါ်များနိုင်မယ်ဆိုတာမျိုးကိုထက်တွေးမပြေပဲ ပြပကိုဓာငွေတွေရောင်းလိုက်ရင်ငါချမ်းသာမယ်လို့တဖို့တည်းကြည်ပြီးတွေးခဲ့တဲ့သူမျိုးအဲ့ဒီလိုလူမျိုးတွေနဲ့ကိုကျိုးမကြည့်ပဲလုံနေတဲ့သူတွေကိုထတ်တူပြုတ်ပြီးအရင်လူတွေနဲ့အတူတူပါပဲလို့ရေးရင်လက်ရှိအစိုးရကိုအထင်မြင်သေးသွားအောင်ပြည်သူတွေထင်အောင်ထင်မှဖြစ်အောင်မလုပ်ကြပါနဲ့တခိုးတွေကိုပဲတကြောပြန်အုတ်ချုပ်စီခြင်းနဲ့စိတ်ကူးမျိုးနဲ့လည်းမရေးကြပါနဲ့ လက်ရှိလူတွေရာအရင်တခိုးကြီးတွေနဲ့မတူဘူးဆိုတာတော့နှိုင်းရှင်ပြီးမြင်နိုင်ကြပါစေ။ကြည့်ရှုသူအပေါင်းကိုထူပဲကျေးဇူးတင်ရှိပါတယ်။